ဆိုရနဲ့ကင်းအိုကချင်းလွတ်မြောက်ရေးဖွဲ့တို့ဟာတရုတ်နိုင်ငံယူနန်ပြည်နယ်နဲ့ထိုင်းနိုင်ငံတို့မှာအရင်ကဆွေးနွေးပွဲတွေကိုကျင်းပခဲ့ပေမဲ့ဒီနေ့မှာတော့ပထမဆုံးအကြိမ်ဖြစ်ကချင်းပြည်နယ်မြစ်ကြီးနားမြို့မှာစတင်ကျင်းပနေပါတယ်အခုညဉ့်ညဉ့်ရေးဆွေးနွေးပွဲကနေတိုင်းနာအားလုံးတောင်းဆိုနေတဲ့နိုင်ငံရေးဆွေးနွေးပွဲစီချအောင်ဆိုရကကြိုးပမ်းသွားမယ်လို့ဆိုရညဉ့်ည
ကောင်းစင်ကတော့ဒီလိုဒီတိုက်ပွဲတွေကိစ္စကိုစစ်ဖိုင်အဂရီမန့်လုပ်မလားဆိုတဲ့အပိုင်းကျွန်တော်ဘက်ကလည်းစစ်ဖိုင်အဂရီမန့်ကိုအရင်ပြောလို့အရင်မလုပ်ဘဲနဲ့နိုင်ငံရေးဆွေးနွေးပွဲကိုဘယ်လိုသွားမလဲဆိုတဲ့အပိုင်းအဓိကမူပိုင်းမဲ့ဆွေးနွေးတာပေါ့လက်တွေ့ပိုင်းမှာပါသေးပါဘူးအစိုးရနဲ့ကေအိုဆွေးနွေးလာတာအခုဆိုရင်ဆွေးနွေးပွဲပေါင်း89ချိန်လောက်ရှိနေပြီလို့သိရပါတယ်။ကေအိုဘက်ကပြစ်ခတ်ရစေးထက်နိုင်ငံရေးအရသာဆွေးနွေးလို့ကြောင်းပြောလာခဲ့ရမှာအစိုးရဘက်ကလည်းတိုင်းသားအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတွေကိုမကြခင်မှာကျင်းပသွားနိုင်ဖို့နိုင်ငံတော်သမ္မတကလည်းကြိုးပမ်းနေကြောင်းပြောဆိုခဲ့တာပါ။ဒီနေ့ဆွေးနွေးပွဲမှာအစိုးရဘက်ကအချက်၄ချက်အဆိုပြုခဲ့ပြီးကေအိုဘက်ကနှစ်ချက်အဆိုပြုခဲ့တယ်လို့သိရပါတယ်။အ
ဒီကနေ့ဆွေးနွေးပွဲဟာပြည်တွင်းမှာကျင်းပမှာဖြစ်တာကြောင့်အသေးစိတ်အချက်လက်တွေကိုဆွေးနွေးနိုင်လိမ့်မယ်လို့ထင်ကြောင်းဆွေးနွေးပွဲကိုတက်ရောက်လာတဲ့ကင်းဒီမျိုးသားတိုးတက်ရေးပါတီဒုဥက္ကဋ္ဌဦးခုဦးရယ်ကအရပ်ဖေကိုပြောပါတယ်။အော်ကျွန်တော်တို့ကတော့လှစ်လာဆိုနေနဲ့ဖိတ်ချခြင်းခါရပြပါ။ဟုတ်ကဲ့ဒါကတော့ကောင်းတဲ့လာလာလို့ပဲပြောပါပါဖြစ်ပါ။ဒီနောအဆိုရင်တော့ဟို
လို့ကျွန်တော်မြင်လိုက်ပါတယ်ဒီတစ်ချိန်ဟာလည်းနှစ်ဖက်နောက်ဆုံးဆွေးနွေးပွဲသဘောမျိုးမဟုတ်ပဲ82ဖက်ဆွေးနွေးပွဲကနေနိုင်ငံရေးဆွေးနွေးပွဲဖြစ်လာအောင်ကြိုးပမ်းနေကြတဲ့ဆွေးနွေးပွဲဖြစ်ကြောင်းနှစ်ဖက်ခေါင်းဆောင်တွေကပြောကြပါတယ်ခင်ဗျာ